ဇံကိုတလန်းမူဒါနလေးကစင်လာသူအလူတကာအလူအမတော့စိတ်သူကိုလူအလူအလူမတွတ်တူတဲ့အလူပုဂ္ဂိုလ်ရင်းမနေရအောင်သာရုခေါ်တဲ့အလူနိဗ္ဗာန်ကိုတလန်းမူဒါနလေးကစင်လာသူအလူတကာအလူအမတော့စိတ်သူကိုလူအလူအလူမတွတ်တူတဲ့အလူပုဂ္ဂိုလ်ရင်းမနေရအောင်သာရုခေါ်တဲ့အလူပြန်မကောင်းပြုံးမရှာပရာဒီတပွားဝါပီတိတွေနဲ့ပျော်နေရတဲ့အလူရဲ့သူရွာလာပြီလေစေတနာတွေအများနဲ့အားခင်းလို့ပျော်နေရတဲ့အလူလောအားဒါနာတွေနဲ့ဝိုင်းဝူးလို့ဦးညီရသူဒီအလူနိဗ္ဗာန်ကိုအတူတလန်းမို့ဒါနလေးကစင်ရသောအတူတာရုတာရုတာရုကိုစွာတဲ့အတူအလူတကာကြီးရဲ့မျက်နှာအလူမကြီးရဲ့မျက်နှာလာမင်းလိုဝင်းဝင်းပါပါအလာကြီးလာနေတော့တာစေတနာတွေအယောင်းဟဲ့လို့တောင်စလပန်းရဲ့နဲ့လို့ဒါနာတို့စကြဝဠာတစ်ခုလုံးသိပြန်ဝင်ချိန်နေအလူတကာကြီးရဲ့အလူအမကြီးရဲ့မဟာပဒဝီမြေကြီးဒါနာတို့တွေတသက်တည်းသေးတာရုတာရုသာရုကိုစွာတဲ့အတူ
Yeah.
Yeah.
ကမဆုံးမဲ့အပြာကြီးပြောတဲ့နေ့လူကြီးနေ့လူကြီးနေ့ဟုတ်ပါရှင်နောင်လဲတဲ့နေ့ဒီအလုံးကလေးပြောမဆုံးမဲ့အပြာကြီးပြောတဲ့နေ့君君就打一碗的泪谁让你俩见面心啊你那把背你俩人来丢丢君君就打一碗的泪你俩帮了背谁让别人呢我花肉就压路回来路里啊亲爱路马鸡都丢丢妹妈呀我们现在也来陪你吧路马鸡，有毛？平安二百把脑来夸，你的对的蹦极。吃大毛啦，年纪也沉嘛，说起来我骚。吃的明眼里那大路啦，哎呀，哎呀，路没啦，路鸡呢？路鸡呢？新郎来了没？我们送你表弟表的你如今的如今的是浪来的你第二轮的你我们送你表弟表的你是浪来的天然是啊你那把飞第二轮的表表寻寻就到一晚的你是浪来的天然是啊你那把飞寻寻就到一晚的泪你的拉帮的皮是那么漂亮的不花容有呀路过你路的拉起呢路马起都用表妹妈呀我给你再来一杯你吧听呢听呢是浪来了你西表难回俺有的命里呀天然西呀你哪里呢嘎啦啦都欢迎我呼你表露大呢出年的路母的俺七路不开呢路的垃圾呀啪路的垃圾呀啪这北极白路的心机路马鸡路马鸡好好你能够白把脑来卡比地对的风机吃大忙啊年纪沉麻说起来我唱吃的明眼里那大路啦哎呀巴呀路你啦路鸡呢路鸡呢新郎也来呢ดูบ่ไหวน่ะมีอย่างเดียวอุ๋ยอยู่ในกะนี่ล่ะ
ga kon naw ga do la de ya shin long le lut la de khmya ho ti wa la ti nu su ya lu ming la thame chao si maung ti no da yau la mya myu tu do ba ta shi ju ye a lu ba nay ma su twa a lu ba ta shi ju ye a lu ba nay ma su twa a lu ba ပြာပိတ်တကြီးနဲ့ပါတပြာရွာလုံးနဲ့ကြော်နေတာတော့ဘဝငါအမြင်ရပြာဥရှင်ရုံးနဲ့ကနေတာကိုနောင်ကတို့လာတယ်ဗျာလူမျိုးလေးလို့ရှိုးနေတာဟောကြည်ရတာကြည်လူစရာလူမင်္ဂလာထမေချောင်းစီမောင်တင်းတို့သာရောက်လာမြမယွင်းကူတို့ပါသာရှိကြည့်တဲ့အလူပါမိမဆူထွားအလူပါသာရှိကြည့်တဲ့အလူပါမိမဆူထွားအလူပါအဝနာများပွားလာပါအလူတော်လူတော်လူတော်မင်္ဂလာမန္တကြီးလေးတင်းနဲ့ကြည်စီရှိလာတဲ့
အမလေးရဲ့ဒီလိုပေါ်ချက်ပြင်လာတော့လည်းမဆက်နိုင်ကြတော့နေပါတယ်ဆိုတဲ့အရေးအာဝါဒပြင်လာမှာကိုယ်လိုနေရတဲ့ဒါကတော့ပေါ်ပေါ်လာဖြစ်ကြပါလေအမိဓမ္မနာသစ္စာမိတတိယဓမ္မနာသစ္စာမိဣဒရဏကမ္မနာပြိဿနာအပါတိသစ္စာချင်းဣဒိယပါတိအခေခြင်းအခေခြင်းဣဒိယပါတိဣမံဣဒတကေတသေတ္တမံဘာဝတ္တအပမဒေသတေနာမရိဘဒုက္ခသရဏောမေသမထသကဝရုဇာသရကေသံဒုတိဝတောအတ္တမမိဒါသသတုနာတုသကမဂ္ဂတံဓမ္မသာမနာကာလယံဖတ်တံဓမ္မသာမနာကာလယံဖတ်လာဓမ္မသာမနာကာလောယံဖတ်တာတေကောဝိသုသတုသုသတဝါသောတတ္တပုနာရိမလေအတ္တတော်ဘုလိုသူဝိဒရာယေကိစီဘာဒဝိဒာရိတတဝါသာမယောနတပါရိအမိမနာဩဒံသသတတိယသအတ္တဘာသာအပိယမတ္တပဒံဧသံတရာနိသိတဝါကံယဝတ္တပိတမေသောဧသံတရာနိသိတယပမမြောမိရာမေတ္တမောဒေကိသံနိဖက်ကမတိလဝတ္တတယတမနောခာမေသူပတေခေတံနာယံသတ္တံကပတိယဘုနာတိတိဘုဒ္ဓအန္တံတရောပိဒဓမ္မသရတိသတ္ထာဒေဝမက္ကနာဘုဒ္ဓဘဂဝါတေခါတောဘဂဝါသာလမောသာရတိကိုအခဏိကောဘဂဝတံဘောဥဒ္ဓပရိပန္နသဘောသာဝတ္တံဘောမြာရပရိပန္နဘဂဝတ္တံဘဂဝတ္တံအေဘုဒ္ဓံတရန္တနတပန္တိသေခောဒေယမသံဝိတ္တမလောမန္တနာသေတတိဒါနနိမိတ်တဝမေသယောဇပနာဘောသကုဏတတောဘဂဝတ္တုအကန္တံဘုဒ္ဓံဥပဝိနဝိဒသမေတ္တမဝိဒာသမေတ္တုသာဓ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 ုအဲ့ဒီနေရာကလက်ဆောင်လေးနည်းနည်းပြောပြပါတော့နော်လက်ဘာကတော့တာယကကြီးဥပ္ပါဒ်အမှုပြုပြီးတော့တရားမို့တာကောင်တယောက်ကြောက်ကောင်တယ်သမီးကောင်တယောက်ကြောက်ကောင်တယ်ဆိုပြီးတာဒီနေ့တားလိုက်မှသမီးလိုက်မှလေးတွေဟလားရရှိတဲ့အတွက်ဒီနေ့ဘာကြီးဒီဟာဥစ္စာသာကောင်းတယ်ဆိုတော့မဟုတ်ပါဘူးဗျာဩလာကမ္မအသက်ကြီးလာကမ္မဓမ္မလက်ဌာနလက်ဆံပြတယ်သီလလက်ဆံပြတယ်ဘာဝနာလက်ဆံပြတယ်အဲဒါပြတားတွေတကြီးတွေလက်အထုံးဒိမ္မာတို့ပေါ့ဗျအဲ့တော့ဒီနေ့တာဂရဒါယဒတာနာအမေကံဟဲ့လားဒီနေ့အာဓမ္မဒုက္ခအကြောင်းတိုက်ပါတရေတုံးနေတော်မူသောအရှင်ဏနာတော်ဘေးကိုလည်းပဲတုတ်ကိုလည်းပဲတေခါတပိတဲ့မောင်ပြားလိုက်တာကအဲ့တော့တောကပယန္တိယံခမိတဲ့ဟောတော့ရှင်သာပတိတိ78ပါဟဲ့ပါဘုရားရေမြေလိုက်ပါတော့တာဏဘောင်ဒုက္ခပြည့်တယ်ပေါ့နော်အဲ့တော့ပြောမယ်ဆိုရင်အာတိရိဓမ္မကောအာဘကမြေကြီးကိုထုံလုံးပြီးတော့ဒါယနေ့ဒါယနေ့ဝင်းတယ်အလုံးလို့ပါတယ်။တန်ခါရရှိပဲတယ်သူကလည်းအမှုပြုတော့တန်ခါရဖို့တန်ခါရ။အဲ့ဒီခြေကမှာအတိရိဓမ္မအာဘကမင်းကြီးဟုတ်လားကိုဒီပေါင်းခြေတော်လေးတော့ပိစီဒီပါတရားကပြောကြရမရှိဘို့လွတ်ထားလာတာ။အာရီဒီပါ။အဲ့တော့အဲ့ဘယ်ကြီးကြီးအမေဓမ္မဟောတော့အတော့ဟုတ်ပါတယ်ဗျာ။အမေဓမ္မဟုတ်လားဘယ်လိုမှနိုင်ခြေတော်ပြောပါဦးဗျာ။အဲ့ဒီဒီမဲ့ဆိုလေတာနာဘောတိတိပြုခြင်းရှင်ဘုရားအဲ့ဒါမှသာသနာဒါယတာတာနာအပေကသာနာဒါယတာဖြစ်ပါလေဘုရားမိမိသာရှင်သာတပိကြီးတပိတာနာဘောတိတိမှတာလေအဲဓမ္မကဘုတခြားသောခေတိမှာသာပေါ့နော်ဒါရီတပိတွေကိုဟုတ်လားတာနာဘောတိတိပြုလို့ရှိရင်အဲ့ဒါမှသာသာနာဒါယတာဆိုရတာလို့ပြောလိုက်တဲ့တော့အဲ့လိုဆိုရင်သူသားနဲ့သားမိန်ကတပိသင်္ကမိတ်ကတို့ကိုတာနာပေါ့ပုတ်သေးပြီလေသ
Thank you.
တရားတကရဏဘောဓဒုက္ခမိတရဏနိဗ္ဗာန်သာတကရဏဘောဓဒုက္ခမိတရဏနိဗ္ဗာန်သာယနိဗ္ဗာန်ကိုသစ္စိကရဏထာယသစ္စိကရဏထာယဘုညာပြေဒေတံကွာမျက်မောသိရရခြင်းတဝါပြေတော်ကိုနာဘုရားတပည့်တော်ကိုဘုရားတပည့်တော်တို့ကိုအနုကမ္မာအစဉ်သနာခြင်းကိုဥပဒါယအကြောင်းပြု၏ပပဒေထသင်္သာမေဖြစ်ကိုပြုဝေတော်မူပါဘုရား
dadandi wiwa khwa jan ran ja go ni ye jin tu myat do di nan chu san go dadaya yong ji do tara taya ga phin vipattan ni na ilin nga zwa do titatta sa saip phin la kaung dadanti vipan khwa jan lu dan ja go ni ตาจูจูฟันอยู่ยะกงก็ตุรดิอัตมิโลกีสาภิสุปัญญะคุโบอันไหนปรมิโลกีสาตมลุนจะนงบวาอันไหนตมิวะอันนังฟันลุโซทุกุโรดิสัตติปุโสชินนอกตะกอกกอกเน song song lai ka ni ve tin ta da ju ju san lu ya gung da ko tu ro di atami lokesa isau ban ja ku wa nai parami lokesa emlon cha nong bwa nai tamiwa anan phalu so thoku do di pasatti kudo shin nau da gao gao ne song shao lai kha ni ve swan lu ya gen aju a chang thong lo ka takhen gorama phaya shin let thet do kha rong ga ta wit thi pi si tu win shwe chang kain aw mwe le yo san ni do mu si မစ္စည်းကတန်လာမြို့၌စိတ်တတွေဖြစ်ခဲ့ပါလေသူဟာသောတာပန်ဆင့်မှအနာဂတ်အမြင့်သို့ရောက်လို့ဝမ်းမြောက်ခြင်းနူးဖျားဖို့ထွက်ခဲ့တဲ့အခါသူနှင့်အတူလိုက်ချင်သူများကိုလည်းဖိတ်ခေါ်လို့မိဘဆုံးခင်းဘန်းလုံးရင်ကောင်းမှုလူကြပါကုန်လှပသောစေတနာပန်းကိုကြီးမြတ်သောသရာအပြည့်နဲ့လူတန်းရပါကုန်တရာကြည်လေးပါရမီရှင်ပေါင်းစိတ်တရွေနီနာယူကဖွင့်လူရင်ဆန်းကချင်းဖွင့်လုံးရင်ကောင်းမှုပြုလုပ်ကြပါကုန်ပါသောစေရနာပန်းကိုကြီးမြတ်သောသရာအပြည့်နဲ့လူတန်းရပါကုThank you.
Mana Hoga Mingala Takada Tan Yungtoga Tiyung Tungma Tupya Gera Pudaya Ditana Rojiva Hala Tungda Mau Silagyano Bacanya Bepi Walara Adik Beri Nunca Wuhu Tu Swangu Bedu Mawunga สวงดูแลจิวาสวงดูแลจิวาตะวันสะบูจีบิวเนตะวุ่นบะเปียอองลูรอมูวาตาตะนาณีตะนงนมาชวยพงตะเวพยากายะญาณโพกามิงลาตะคาตะตะยุคโตกะตะยุคตงหาทุบยาเกรา ဘုရားရဲ့ဒေသနာတော်ကြီးပါဖလာတုံနာအမှန်စစ်လိုက်ပြန်တော့အကျဉ်းရပေးပြေဝလာတာအဒိတ်ဝေရင်းလုံးကျုံသူ့ဆွမ်းကိုဘယ်သူမဝန်တာဆွမ်းလူတဲ့အကျိုးဟာအော်ဆွမ်းလူတဲ့အကျိုးဟာတဝမ်းစပူးကြည့်ပြီးဖြစ်တဲ့ဝိမပြတ်အောင်လူတော်မူပါသာသနာနေ့တနုံ ยามาชวยพ้องตะเวพยาอินสายงุทูกะสุตวะโกอยู่เพียงนาตะศีเสมะฉันนายะเนบละปัญญาอินสายงุทูกะสุตวะโกอยู่เพียงนาตะศีเสมะฉันนายะเนบละปัญญา ငါဘာသောအကျိုးတရားတို့ဘွားမှာတည်ကြဖျားရှင်ရဲ့ဒေသနာတရားစင်နဲ့တွေ့မကွာဖျားရှင်ရဲ့ဒေသနာတရားစင်နဲ့တွေ့မကွာဆွေတရာဖြူလဲစေတနာရှင်ဆွမ်းအကျိုးပါကုသိုလ်မူရင်းဆွေးရွာအခုလိုအကျိုးရင်းတည်ကြသာသနာနေ့တနုံမြမရွှေဖုံးတဲ့ဝေဖျား Hey baby lonje wo tu swan go be du ma won na swan lu re a jo ba swan lu re a jo ba da wan sa bu chi bi u nit ta wo ma pye aw lu ro mu ba ta da na ni ta nong nya ma shwe phong ta we pya ကိုယူပြင်းရင်နာတရှိစင်မှာချမ်းသာရနေဗလာပညာဤဆိုင်ငုထူကဆိုတော်ကိုယူပြင်းရင်နာတရှိစင်မှာချမ်းသာရနေဗလာပညာငါဘာသောအကျိုးတရားတို့ဘဝမှာတည်ကြဖျားရှင်ရဲ့ဒေသနာတရားစင်နဲ့တွေ့မကွာ ဖျားရှင်ရဲ့ဒေသနာဖျားစင်နဲ့တွေ့မကွာဆွေတရာဖြူလဲစေတနာရှင်ဆွမ်းအကျိုးပါကုသိုလ်မူရင်းဆွေးရွာအခုလိုအကျိုးရင်းတည်တယ်သာသနာနေ့တနုံမြမရွှေဖုံးတဲ့ဝေဖျား ပြောမပူပါနဲ့ပြင်ဆင်ရှာပြင်ဆင်ရှာဒီအလူဟာပြင်
Kissing up as it
Yeah.
အမြတ်ရည်ပဲကိုစိတ်ကြဖျားကျမ်းမာသံသာကြသည်သင်ကြပါစေကုန်သောအာလောကာညာမြာမြာမြာအမြာဘုရားမူကြပါကုန်သောပုံညကိုជីထမြင့်ကောင်မြင့်မိုတောင်ဦးမကကျူးသာကျေးဇူးအရှင်မွေးမိခင်နဲ့ဖခင်တို့အားရညားပါစေအမျှဝေသည်မသွေနှိမ့်ဆဤကာယကိုစောင့်ထပေတတ်ကိုစောင့်နှက်နှင့်မလတ်စေရပေးဝေငှ၏မိတ္တဆွေညာဆရာသမားဘိုးဘွားကဆရာမရာစာဒေဝယက္ခအိန္ဒဘုံမှာအာကာသနဲ့အထူးမှတ်၍မပြတ်ပုံညကုတလကိုရကြပါစေအမျှဝေသည်တပ်ဝိတ္တာတတ္တဝဟုနာနာလောကအနန္နတွင်မပြတ်စင်ကတတ္တဝတဘုံကုဝနှင့်ဝိညာဏဒိဋ္ဌိတိရှိခုနှစ်ပါးညာစွာလုံးစုံဘုံ31
ဖြစ်ဖြစ်သမျှဝီနီယအောင်အမျှကုသူပေးဝေလိုသည်ထိုကုသလမျက်ပုံညကိုအမျှရကြသည်ဖြစ်စေသောဝတုံနရီဤမြေပန်သူတီလာဒုလင်တသက်အမှုတည်စေသောယနေ့ယခုပြုပြုသမျှကုသူဒါနနှင့်ပြုခဲ့ဘူးသောကုသူဒါနအစုစုတို့ကိုတကိုးကြီးမြတ်သောတရားမင်းကြီးနှင့်တကွအကျွန်ုပ်တို့နှင့်ပဋ္ဌာန်းဆက်ရှိသောပုဂ္ဂိုလ်အပေါင်းတို့အား၎င်းအကျွန်ုပ်တို့၏အမျှဝေဒန်ကိုတာရုခေါ်လိုသောပုဂ္ဂိုလ်အပေါင်းတို့အား၎င်းတရားဆက်တပါသောနတ်မြတ်နတ်ကောင်းနတ်အပေါင်းတို့အား၎င်းဘုံမိယတိုက်အုပ်တိုက်ချုပ်တိုက်နှန်းရှင်အပေါင်းတို့နှင့်ဝိနေယဒုက္ခိတဒုက္ခိတအပေါင်းတို့အား၎င်းရေမြင့်တနင်းပြည့်ရှင်မင်းနတ်တို့တနင်းတရားမင်းငရဲတနင်းမြမမင်းမမကြံဝတုံရည်ညီဆောင်နတ်မင်းကြီးသက်တည်ဒီကဆွေတော်ရှစ်တောင်းမျိုးတော်ပေါင်းတို့အာလုံးကောင်းမှုကုသိုလ်အမြအမြအမြယူတော်မူကြပါကုန်လုံးတာတုတာတုတာတုအာလုံးကောင်းမှုကုသိုလ်အမြအမြအမြယူတော်မူကြပါကုန်လုံးတာတုတာတုတာတုအာလုံးကောင်းမှုကုသိုလ်အမြအမြအမြယူတော်မူကြပါကုန်လုံးတာတုတာတုတာတု